ရန်ကုန်မြို့အတွင်းသွားလာရေးလိုအပ်ချက်တွေကိုဖြည့်ဆည်းဖို့ဝိုင်းပြက်ကားတွေကိုအထူးကအားထားနေရတာပါ။ခရီးသည်တွေများပြားလာတဲ့အတွက်ဖြစ်ပေါ်လာတဲ့နေရာခက်ခဲကိုဖြည့်ဆည်းပေးနေရတယ်လို့89ဝိုင်းပြက်ကားမောင်းသူကိုအောင်ကျော်စုကပြောပါလေ။ကြောင်ကြောင်စိတ်မတူနောက်ဘယ်ဆုံးလဲဘေးမကန့်တဲ့အဲ့လိုပြောရဆိုရတာအဲ့ဒါဘေးကပ်ပြီးလိုပဲပေါ့။နောက်ဘယ်ဆုံးပဲနောက်လျှောက်ပြီးနောက်ပါဆေးရပါပါဝိုင်းပြက်ကားပေါ်လူကျက်လို့နေရာမရတဲ့အခါအခက်အခဲတွေဖြစ်တယ်လို့ခီးတဲ့တူကပြောပါတယ်။အမ်ဘလောက်ခါခါမြတ်ပြလဲဆိုတော့အခုချိန်ကရာသီကအရန်ပူတဲ့ချိန်လေအရန်ပူတဲ့ချိန်ကကြတော့နေရာရလို့ရှင်တော့တောင်တသာရဲ့အေးသားတွေသွားလို့လာလို့ရတာပေါ့နော်ကလေးပူတဲ့ချိန်မှာနေရာမရဘူးဆိုလို့ရှိရင်တော့လူကပင်မနာရဲ့စိတ်ကပင်မနာရဲ့ရာသီဇာတိလူကပူတဲ့ခါကျတော့နေရာမရတော့တော်တော်လေးဒုက္ခရောက်တယ်။အေးချက်ချင်းလေးနဲ့သွားလာလို့ရအောင်လို့ကားလေးတွေများများလေးလှုပ်ပေးစီခြင်းနဲ့နောက်ပြခါကျတော့နေရာထိုင်ကုန်ကတော့ဘယ်ပဲပြောကားတစ်စီးနဲ့ကြာတော့မတူဘောနော်။အဲလူငယ်ကများတာကိုရှိရရှိတာပေါ့။ဒါပေမဲ့အားလုံးကတော့အေးချက်ချင်းနဲ့နေရာလေးရတော့ပို့ပြီးတော့တောင်းတာသွားလို့ရတာပေါ့။အဲ့တော့ကားလေးကိုပို့ပြီးတော့များများလေးဆွဲစီခြင်းနဲ့ပေါ့။YBS 89ဂိမ်းမှာတော့ရုံးကြိမ်တွေဆို3မိနစ်ရှားတစီနှုံလွတ်ပေးနေတယ်လို့ဂိမ်းမှုဖြစ်သူဦးအောင်မြင့်ဝင်းကပြောပါလေ။ငါတို့ဂျင်လိုက်อ่ะ89ဂျင်လိုက်อ่ะအစည်း80ရှိတယ်။ရုံးကြိမ်တွင်ရောညနေရုံးကြိမ်တွင်မှာတစီ3မိနစ်ထုတ်ပြီးတော့ညနေနေ့ကင်းပိုင်းတော့တစီ4မိနစ်ပေါ့။ဒါ4မိနစ်ကြာလွတ်တယ်ပေါ့